Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့အခုအတူတူ Twitch မှာ reaction လုပ်မှာတော့မနေ့ကမှလိုက်လွင့်ထားတဲ့ကိုဇွဲရဲ့ဗီဒီယိုဖြစ်ပါတယ်နော်ကိုဇွဲရဲ့ဗီဒီယိုထဲမှာဘယ်လိုမျိုးတော်လိုင်းသတင်းထူးတွေပါတယ်လဲဘာအကြောင်းအရာတွေပြောထားလဲဆိုတော့အတူတူ Twitch မှာ reaction လုပ်ကြည့်လာအောင်နော်ဘယ်ရှိလဲဆိုတော့သူတို့ကကြောက်ဘူးစစ်ကြောင်ရဲဘော်တွေကိုစုံစမ်းလိုက်တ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 က်နော်စုံစမ်းပြီးတော့မှအဲ့ဒီရဲဘော်ကိုရော့အမောင်းလေးဖုံးပေးရော့အမောင်းလေးမုတ်ဖို့ရော့နေလို့တက်ဖွဲ့ကိုထောက်ပတ်တာအဲ့လိုသွားတာနော်ตั้วตั้วตั้วพี่ด่าเนี่ยจนเอาอินฟอร์มนี่โมเมบีอ่ะมานี่รู้เสียแล้วสิล่ะโหอ่ะดาวช็อตทอดปัดลาเลยสุดแล้วยีนนี่ลาบีดิเนาะยีนนี่ลาบีขึ้นแต่เจ้ามูอาเสียก็ไม่ใช่ดิเสียก็ใช่เสียก็ไปตั้วနေเลยอ่ะบาลงနေเลยอ่ะอินฟอร์มนี่อยู่บีไหนบีไหนบีไหนบีတော့ซุบติบีสัวเนี่ยอ่ะมาลีลาတော့ปิดลงไม่เอาดิจนเราตะยิงตะแควชื่อในญาติลาปิดพูสัวตูรู้อสิ้นสิ้นลามาดิเบลွယ်ไม่เลยไม่ลွယ်ไปแม้ตูรู้บาเลยสุดแล้วเน็ตจีโดลินยินโดไอ้อะไรโตงพูด้วยไอ้โซไล่ตาดิสิอ่ะเจ้ามูဒီဟာတော်တော်လေးကိုအန္တရာယ်ရှိတဲ့သဘောတရားရှိတယ်။ပြင်ဦးနာလို့ထမင်းကျွေးမဲ့ဆိုအဲဘယ်နှယောက်စာကျွေးရမလဲ။အာထမင်းကျွေးမဲ့ဆိုရင်ဘယ်နှယောက်စာကျွေးရမလဲတို့ဘာတို့ညာတို့ပေါ့။အဲလောက်ရှိတယ်ဆိုတော့တချို့ကတော့တကယ်မေးမသိလို့မေးရတယ်။တချို့ကတော့မသိလို့မေးတာတချို့ကတော့အဲ့လိုမျိုးလောက်တာတွေရှိတယ်သိလား။အဲ့ဒါတွေကဒီ low အဓိကတော့ low profile နဲ့နေတဲ့ low profile ထောက်ဖို့ဆိုတဲ့အုပ်စုတွေကိုခင်ဗျားတို့တတိထားဖို့ပြောပြတာ။သိလားကိုပစံနဲ့ကိုလူလူပစံနဲ့ကိုရဲ့ရဲဘော်ကိုပြန်ပေးပြီးတော့မှကိုရဲ့ inform ကိုယူသွားတာ။ဆောင်းဟန်မိုက်တယ်အကွက်နော်အဲ့တကယ်လုတ်တယ်နော်တကယ်လုတ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒါလက်နဲ့ကြီးနဲ့ပြစ်ခံရတဲ့အချိန်နဲ့မနေတော့လေရင်နဲ့ပြစ်ခံရတဲ့အချိန်နဲ့မနေတော့ကျွန်တော်တို့စုပေါင်းပြီးတော့မှနေလိုက်တဲ့ဟိုအချိန်မှာအဲ့လိုမျိုးတွေခံရတာတွေရှိတယ်ပေါ့ဗျာဟိုဘယ်လိုပြောမလဲအဲ့လိုမျိုးတွေရှိတယ်ပေါ့ဗျာအဲ့ဒါကြောင့်မို့ကျွန်တော်တို့ကကျွန်တော်တင်ရင်တစ်ဖွဲ့ဆိုရင်တေချာခိုင်းတယ်ရဲဘော်တွေကိုဒီဘန်နာရှာဖွေးအဖွဲ့ကလွှဲရဲဘော်တွေကိုတီးသက်ရန်မုံငွေရှာခိုင်းတာတို့လုံးဝပေးမလို့ဘူးဆိုတာဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုးလှုပ်ချင်းအားဖြင့်တက်ခွာအဲ့ဒီရှိလာတယ်အဲ့ဒီရှိလာတယ်ပေါ့အဲ့ဒါကြောင့်မို့တော့ရဲဘော်တွေဆိုရင်လည်းကျွန်တော်တို့က chess အများတည်းလုပ်တယ်ဒီရဲဘော်မှာပတ်စံဘယ်လောက်ရှိနေပြီလဲဘာကြောင့်ပတ်စံဘယ်လောက်ရှိတာလဲသူတို့ရဲ့ဖုန်းတွေကျွန်တော်တို့ chess သူတို့မယုံတာမဟုတ်ဘူးရဲဘော်ကိုမယုံတာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့တော်လန်ရေးကကျွန်တော်တို့လာစားမရဘူးအစိုးရလည်းထောက်ပံ့နိုင်မှုဆိုတာကအဲဒါကြားသီးသလောက်အနေထားပဲပေါ့နော်ဒါပုံပုံလင်းလင်းပြောပြတာပါအဲ့တော့ကျွန်တော်တို့ကပြည်သူလူထုနဲ့ဓာတ်ရိုက်ဆက်ဆံပြီးတော့မှရမုံငွေရှာရတယ်တဘောကဓာတ်ရိုက်ဆက်ဆံပြီးရမုံငွေရှာရတဲ့အခါမှာကျွန်တော်တို့ကပတ်စံလိုအပ်တယ်ပေါ့အဲ့ကျွန်တော်တို့ရဲ့လိုအပ်ချက်ကိုပေးပြီးတော့မှကျွန်တော်တို့ရဲ့အသက်ကိုပြန်ဝယ်သွားနိုင်တယ်ပေါ့အဲ့တော့ကြောင့်မို့တချို့ထောက်ပို့တွေဆိုလို့ရှိရင်လိုတာထက်ပို့ပြီးတော့မှမသိချင်တဲ့သိလားလိုတာထက်ပို့ပြီးတော့မှမသိချင်တဲ့အဲကျွန်တော်ပြောပြရလေလိုတာထက်ပို့ပြီးမသိချင်တဲ့ကျွန်တော်တို့ရဲ့အကြောင်းသိချင်တဲ့ဘက်တစ်ကျွန်တော်တို့ကိုမေးလို့ရတယ်နံပါတ်1ကျွန်တော်တို့ကိုမေးလို့မရရင်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတက်မတော်ကျွန်တော်ကပြည်သူ့ကာကွယ်ရေးတက်မတော်သားဟုတ်အဲ့တော့ပြည်သူ့ကာကွယ်ရေးတက်မတော်မှမေးလို့ရတယ်ဟုတ်လားခင်ဗျားတို့လည်းတွေ့နေမှာပဲ NUG MOD ပေးတယ်အဲ့တော့ကျွန်တော်တို့ကြားပြူစစ်ကြောင်းဆိုလို့ရှိရင်ကြားပြူစစ်ကြောင်းရဲ့ကိုပိုင်နံပါတ်က P29909 အဲ့တော့ကြားပြူစစ်ကြောင်း P29909 လို့ခင်ဗျားအွန်လိုင်းမှာရှာလိုက်တာနဲ့သို့မဟုတ် MOD Pay မှာ P29909 P29909 ရဲ့တရင်မှုက BGN နဲ့ပေါင်းသွားတာဟုတ်ပါသလားကျမတို့ပြည်သူတွေကတော့သူ့ကိုယုံလို့ဒီလောက်ထောက်ပြထားဒီလောက်ထောက်ပံ့ထားတယ် Certificate ပဲယူသွားပြီးတော့မှဒီငွေတွေကိုသူအလွဲသုံးစားလောက်လာချက်ပေးပါဆိုရင်အစိုးရကကျွန်တော်ဆင့်ခေါ်မှာပဲအေးမင်းတို့ဖွဲ့ဒါမျိုးရှိတယ်ကျွန်တော်ဒီမှာလာလိုက်ချက်ပြီသူတို့စစ်ဆေးပါပဲကျွန်တော်တို့စစ်ဆေးခံလိုက်ပြီးွားပြီလေအဲ့တော့ကျွန်တော်တို့ line ပေါ်မှာ၄ပေါ်မှာပောက်ကြီးရတွေရှောက်ပြီးတော့မှဝူရှူဝါတွေရှောက်ပြီးတော့မှထောက်ပို့ကပြောသလိုမှန်သလိုလိုမြေပြင်သတင်းရဦးသလိုလိုဥမာကိုဇွဲ BGN နဲ့ပေါင်းဝါကြီး confirm လို့ကိုဇွဲ DKB နဲ့ပေါင်းဝါကြီး confirm လို့ဟာအဲ့ဒါတွေကိုဝူရှူဝါလိုက်လုံးနေမဲ့အစားခုနပြောသလိုပေါ့စမတ်ကြကြသွားစမ်းပါကျွန်တော်တို့တော်လိုင်းလေးလုံးနေတယ်ဆိုတာဒီအာနာရှင်ရဲ့ကလော်ကလဲဖယိုဖယဲဖြစ်နေတဲ့နိုင်ငံတော်တစ်ခုမှာမနေချင်လို့စမတ်ကြတဲ့နိုင်ငံတော်တစ်ခုကိုကျွန်တော်တို့တိဆောက်နေတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့တော်လန်ရေးကာလမှာတွေကကျွန်တော်တို့အတွေးခေါ်တွေစမတ်ဖြစ်ဖို့လိုတယ်။အဲ့တော့ blamer တွေရော blamer တွေရောနောက်တစ်ခုကကြတော့ဒီ lobby တွေရော blamer တွေရော lobby တွေရောဟိုဒီအုပ်စုဝင်တွေအားလုံးကကျွန်တော်တို့စမတ်ကြကြဝေဖန်ပါစမတ်ကြကြတွေးခေါ်သုံးသပ်ပါအစစ်စစ်ကိုကဲမှုရှိတယ်တက်မတော်ဆိုတာကျွန်တော်ပြောတာဖာရန်မဟုတ်ဘူးအဲ့တော့ခုနပြောသလိုသူအစစ်စစ်ကိုကဲမှုမှာခင်ဗျားတို့ตั้วเมโลยาเยดาเนี่ยบาจอกดีเมออนไลน์ณีวินคิกก็นี่ตีถองท้าเกเรหลูริเยอตวยขอမျိုးနိုင်ငံသားတွေရဲ့အတွေးခေါ်မျိုးဟိုစမတ်မကြောက်ဘူးဗျာညံမမီရတာလဲဆိုတာဟိုတုံးကျင်အောင်ဆောင်ပြီးအောက်တန်းသားလုပ်ရင်တော့ထားလိုက်တော့ဗောနော်ဟိုကျွန်တော်တို့ဒီပြည်သူလူထုကိုပြောတာဗောကျွန်တော်တို့ဘုံမှာကျွန်တော်တို့ကြားပြူစစ်ကြောင်းကျွန်တော်တို့ဂျက်စစ်ဆိုးကြားဘုံမှာမယုံကြည်တာတွေဘာတွေညာတွေအဲ့လိုမျိုးတွေဖြစ်တယ်ဆိုရင်ခုနပြောသလိုကျွန်တော်စမတ်ချက်ချအာဒီတက်ဖွဲ့ကတော့ငါတို့မယုံဘူးငါတို့ထောက်ပံ့ထားတဲ့ငွေတွေကလကားအဖြစ်မခံနိုင်ဘူးเนาะငါတို့လကားအဖြစ်မခံနိုင်ဘူးအဲ့အတွက်ကြောင့်မို့ငါတို့ဒီ MOD ဟမ်เนาะကာကွယ်ရေးဝန်ကြီးဌာနမှာငါတို့သွားမေးမယ်
ပြီးတော့နိုင်စီတို့ကြားပြူစစ်ကြောင်းကိုငါတို့မယုံဘူးငါတို့သွားမေးအဲ့ဒီလိုမျိုးစမချာချာသွားစမ်းမှာအစိုးရတရရှိတယ်လေဗျာအယူကြီးဆိုတဲ့အစိုးရတရရှိတယ်သူရဲ့အောက်မှာဌာနအမှုကြီးဆိုတာရှိတယ်ဟုတ်လားအဲ့စမချာချာသွားဟုတ်လားမေးကြည့်လိုက်ဟုတ်တယ်ဆိုရင်တော့ဟုတ်တယ်ဟောမဟုတ်ဘူးဆိုရင်တော့မဟုတ်ဘူးဟောလားဟိုလည်းညိုးထိုးပြီးတော့မှကုတ်ပြီးတော့မှဟဲ့ဟုတ်လားဟုတ်လားဟဲ့
တာလေကျွန်တော်တို့ပြည်သူလူထုတွေကတော်လည်းအေးသုံးနေကြပြီတင်ရင်တက်ဖွဲ့တွေကိုဓာတ်ရိုက်ထောက်ပံ့ခြင်းနဲ့ဆိုရင်ခင်ဗျားတို့ထောက်ပံ့ခြင်းနဲ့တင်ရင်တက်ဖွဲ့ရဲ့အမည်နာမလေးကိုဆိုတာကျွန်တော်တို့ပြောလိုက်ကျွန်တော်ရှာပေးမယ်ဒါမှမဟုတ်ကျွန်တော်ဂျက်စီဆိုကြပေးကြားသူစီကြောင်းပေးမှာလာပြောရုံးဖွဲ့တွေကရှာပေးလိမ့်မယ်သိလားသူတို့ရုံးလုပ်ငန်းဘယ်အဖွဲ့ကိုလှူခြင်းလဲဘယ်ကိုလှူခြင်းလဲဘယ်ကိုသွားခြင်းလဲဆိုတာသူတို့ရှာပေးလိမ့်မယ်ဘယ်စစ်ကြောင်းကိုလှူခြင်းတာလဲနာမည်သာပြောလိုက်သူတို့ပေးလင့်ကိုရအောင်ရှာပေးလိမ့်မယ်ကျွန်တော်တို့တင်ရင်တက်ဖွဲ့တွေကလင့်နေချိတ်ဆက်ရှိနော်အဲ့တော့ရှာပေးလိုက်မယ်အဲ့လိုမျိုးလှုပ်ဆန်းမှာခုနပြောသလိုဒီ low profile နဲ့နေတဲ့အမိုင်းတွေကိုဘာတွေသွားမလို့နဲ့တော်လန်ရေးမှာဟိုမျက်နာတော်မပြရဲပဲနဲ့ကိုကျိုးစွန်နေဆိုတဲ့လူတွေရဲ့စကားကိုဘာကြောင့်ယုံနေတာလဲနော်သူမျက်နာတော်သူကိုကျိုးထိခိုက်မှာကြောက်လို့ပုန်းနေပါတယ်ဆိုမှကိုကျိုးစွန်လို့ပြီးတော့မှရေးစံလော်ရတဲ့တော်လန်ရေးကို तू ဟာထဲထဲဝင်ဝင်ပါနေပါတယ်ဆိုပြီးတော့မှကြည်လွတ်မျက်လွတ်သို့မဟုတ်အန်ဒီရဲ့လွတ်တဲ့နေရာကနေပြောနေတဲ့စကားတွေကိုခင်ဗျားတို့ယုံတယ်ဆိုတော့ကကိုယ့်ရဲ့ဉာဏ်ဉာဏ်သွေးကိုတွက်ဆသင့်ပြီလို့ထင်တယ်။တမင်သက်သက်စစ်ကောင်စီဘက်ကမလို့ဇွတ်မိတ်ပြီးယုံတယ်ဆိုရင်တော့လေဟိုမတက်နိုင်ဘူးပေါ့နော်။ဒါကျွန်တော်ကလူထုကိုပြောပြတာ။အဲ့တော့တင်းရင်တစ်ဖွဲ့တွေကိုဝေဖန်တိုက်ခိုက်တဲ့အခါမှာတင်းရင်တစ်ဖွဲ့ရဲ့ခေါင်းဆောင်တယောက်ကိုအမြင်မကြည့်လို့ဝေဖန်တိုက်ခိုက်တယ်ဆိုရင်တော့သူ့မှာရှိတဲ့ရဲဘော်ရဲဘက်တွေကသူ့ကိုဘာကြောက်ယုံကြည်နေတာလဲဆိုတာလေးကိုတွေးတောသင်တယ်။နောက်တစ်ခုကကြတော့ဟိုအစစ်စစ်ဆိုရရှိတာပဲเนาะစမတ်ချက်ချက်အဓိကတော့စမတ်ချက်ချက်လုပ်ဖို့ပဲဟုတ်ကျွန်တော်ပြောချင်တယ်ကိုဇွဲအင်ကြီးကစာသားလို့ပဲတချို့လူတွေက get ဖြစ်နေကြတာညံတင်ယူဆိုးတွေကိုသွားယူမိတာအမှားပဲဟန်ဝင်းအောင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်ကတော့ကျွန်တော်အဲ့လိုလိုဟိုဘယ်လိုပြောမလဲကျွန်တော်အဲ့လိုမျိုးတွေသိရမလား NDKB ရဲ့ဝင်ဝိုင်းလာဘာညာ BG ရဲ့ဘာညာဟိုလိုမျိုးလာပြောတယ်လာပြောရင်သိရမလားဟိုထောက်ဖို့မကားလို့ဘာပဲဖြစ်ဖြစ်ကျွန်တော်ကိုလာပြောပြီဆိုတော့ကျွန်တော်ကတော့နောက်ကျောအဲနောက်ကျောဓာတ်နဲ့ထိုးတဲ့လူကိုပြုံးပြတဲ့ထဲမှာကျွန်တော်ကတော့မပါဘူးတခုမဲ့သွားဆဲလိုက်တာအားနေလားလို့အားနေလို့ရှိရင်တော့သိလားဟိုအတန်းကိုသွားလိုက်လို့ပြီးလို့ရှိရင်အဲ့ရရတဲ့ပတ်စံနဲ့ထောက်ဖို့လို့အဲ့ဒါဆိုရင်တော့ရှောက်ပြောတာတက်ပိုးအကျိုးရှိတယ်လို့ကျွန်တော်တို့အဲ့လိုတဲ့ပဲကျွန်တော်ကလူငယ်ပဲရိုင်းရင်ရိုင်းမယ်ရမ်းရင်ရမ်းမယ်ဒါမှမယုံမှလို့တော်လိုင်းရေးလုံနေတာဗျာယုံမှချင်းဆက်ကဆက်နဲ့ပေါင်းပြီးတော့မှတော်လိုင်းရေးကိုလာတီးပါပေါ့တော်လိုင်းရေးလုံတဲ့သူဟုတ်လားကျွန်တော်ပြောချင်တာလေဒါတွေကတော့ကောင်းရှုပ်စရာတော့ကောင်းပေမဲ့ဟိုကျွန်တော်ပြောတဲ့စကားတွေကထိုက်တဲ့တလောက်တော့အတိရမယ်လို့တော့ကျွန်တော်ခံစားမိလို့ပြောပြတာပါနော်ဟိုဖြစ်နိုင်ဟီဟာပြိပရာတွေပြောကြတာအဲ့ဒီအကြောင်းတွေမပြောကြဘူးစိတ်ပင်ပန်းဘာလို့နော်နားထောင်ရတဲ့လူတွေပူလောင်တယ်ပူလောင်တာတွေပါတယ်မလုပ်ချင်နောက်တစ်ခုကလည်းလေကျွန်တော်ပြောပြကြတယ်နာမည်ကြီးကျင်တဲ့သူတွေလည်းကိုယ်စွဲမကောင်းကြောင်းတွေကောင်းကြောင်းတွေပြောပြီးတော့မှနာမည်ကြီးအောင်မလုပ်ပါနဲ့တိလားဘာဖြစ်လို့လဲဆိုတော့ကျွန်တော်နေရာခက်တာပေါ့ဗျာအနေရာခက်တယ်တိလားဟိုเนี่ยคือเรซอสโหเนี่ยเค้าเค้าจองเส้นนอกเช็ดผิดเลยรู้ပြောတာမဟုတ်ဘူးจ้ะล่ะဟိုတော်လန်ยีมาမင်းသားလုံနေတာမဟုတ်လားတော်လန်ยีလုံနေတာဟိုနာမည်ကြီးတော့ဘာလို့လို့ရတယ်နာမည်ကြီးတော့ယူရဲသွားလို့မရဘူးပေါ့ဗျာဟိုစက္ကစထောင်လန်ยีနဲ့တွင်လင်းနဲ့လာပြက်มาဆိုလို့ဒါပဲရှိတယ်လူငယ်တယောက်ရဲ့လွတ်လပ်ခွင့်နေဆုံးရှုံးနေဗျာဘာဖြစ်လို့လဲဆိုတော့ဟိုတူတူသေးသေးနေတဲ့ရဲဘော်ထက်ပေါ်တင်နေတဲ့ရဲဘော်တွေကပို့ပြီးတော့มาချက်တဲတာပေါ့နေရထိုင်ရတာသွားလာတာပေါ့အဲ့တော့လူငယ်တယောက်ရဲ့လွတ်လပ်ခွင့်ကိုဆုံးရှုံးတာပေါ့အဲ့တော့ကျွန်တော်တို့ကတော်လိုင်းလေးလုပ်တဲ့အခါမှာအသက်ကိုတော့ဆုံးရှုံးခံမယ်ဆိုပြီးတော့မှဟိုတော်တဲ့ကိုဘယ်သူနဲ့မှမသိဘဲနဲ့တွေးတဲ့ကောင်ကြိုက်တဲ့တော်လိုင်းအဖွဲ့နဲ့တွေးွားမိုက်တဲ့ကောင်ကလည်းတွဲမယ်ငါလိုက်တွဲမယ်ဆိုပြီးတော့မှဒီလိုစိတ်နဲ့ရောက်လာတဲ့အတွက်ကြောင့်ပေါ့ဟိုထူးတော့ပါဘူးသိရမလားအကြက်တဲလဲအကြက်တဲပစီတော့ကိုကခေါင်းဆောင်ဖြစ်လာပြီဆိုတော့ဒီအကြက်တဲကိုရင်ဆိုင်ရမှာပဲဆိုတဲ့စိတ်နဲ့ရုံလုံးထွက်ပြတော်လိုင်းရေးတစ်နှစ်ခွဲကြော်ကြတဲ့အထိကျွန်တော်ပုံတော့မတင်ဘူးဘာလို့ဆိုကျွန်တော်ကလည်းမိသားစုရှိတယ်ပါရှိတယ်ညာရှိတယ်ကျွန်တော်တို့လည်းတော်လိုင်းရေးကိုဒီလိုပဲ low နေတာပေါ့ low profile လေးတွေပဲနေတာပေါ့အဲ့မဲ့ low profile ထောက်ဖို့တော့မဟုတ်ဘူး low profile ထောက်ဖို့တော့မယုံနဲ့တဲ့ပဲပြောမယ်နော်အဲ့တော့ low profile ထောက်ဖို့တော့မယုံနဲ့နော်တဲ့ပဲပြောမယ်အဲ့တော့ကျွန်တော်ခုနပြောသလိုပေါ့ကျွန်တော်တို့ရဲဘော်တွေကတော့ low profile နေရင်တော့နည်းနည်းချောင်ချိတာပေါ့ဒီလို public ကြီးမှာပေါ်တင်ရင်းနေတဲ့အခါကျတော့အားလုံးကကျွန်တော်တို့တရားရဂိုင်းလုံးနိုင်နေတာမဟုတ်ဘူးရန်သူကလည်းတရားရဂိုင်းလုံးမနိုင်သလိုကျွန်တော်တို့ကတရားရဂိုင်းလုံးမနိုင်တော့ပေါ်တင်နေတဲ့ကောင်ကသူချက်ကိုချက်ပဲပေါ့အဲ့ဒီလိုလေးတွေရှိတယ်ဘာဖြစ်လဲအနေဆုံးတော့လူငယ်တယောက်ရဲ့ဟိုလို့လက်ခွင့်ဖတ်ဆုံးရှုံးတာပေါ့ဗျအဲ့တော့ဟ
ဟိုခုနပြောသလိုပေါ့တရင်တဖွဲ့တွေကိုအထောက်ထားမဲ့စွာရန်သူအလိုကျတော်လန်ရေးနှောက်နေအောင်အောက်တန်းစားစကားတွေပြောမဲ့အစား तू ဟာတော်လန်ရေးကိုသွေဖွဲ့နေပြီဆိုရင်စမတ်ကြကြဝေဖန်ထောက်ပြဖို့ဒီလိုမျိုးပေါ့ကျွန်တော်တို့ရဲဘော်တွေဆိုကျွန်တော်တို့ဘလောက်တောင်မှားလဲဆိုလို့ရှိရင်မင်းတို့ပုပ်ကိုမယုံနဲ့မူဝါဒကိုပဲယုံနော်ကိုယ်ဆွဲဆိုတာကိုမယုံနဲ့နော်နိုင်ငံတော်ကသွားနေတဲ့လမ်းစဉ်ကိုပဲမင်းတို့ယုံပါအဲ့ဒီလမ်းစဉ်နဲ့ငါသွေဖယ်လာတဲ့တနေ့ငါ့ကိုမင်းတို့ကိုယ်တိုင်ပြစ်သက်ပါဆိုပြီးတော့မှကျွန်တော်တို့ကမှားထားပြီးသားလူဆိုတာဖောက်ပြန်တတ်တဲ့အမျိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်လည်းအတွေးလွန်အတွေးမှအတွေးချော်တဲ့ခါကျရင်ဖောက်ပြန်နိုင်တယ်ဆိုတာကိုယ့်ကိုပြည်သူလူထုရောကိုယ့်ကိုရောပြောထားပြီးသားရဲဘော်ကြီးလည်းပြောထားပြီးသားအဲ့တော့မင်းတို့ခေါင်းဆောင်တစ်ယောက်ကဖောက်ပြန်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်လို့ရှိရင်မင်းတို့ကိုယ်တိုင်လောကမှာအရှင်မထားနဲ့ဥပမာမင်းအောင်လိုင်လိုခေါင်းဆောင်မျိုးပေါ့အဲ့တော့မင်းအောင်လိုင်လိုခေါင်းဆောင်မျိုးရှိနေတာကိုမင်းအောင်လိုင်လိုခေါင်းဆောင်မျိုးကိုမှားနေမှန်းသိတယ်ပြည်သူလူထုကဒီမင်းအောင်လိုင်ကိုမကြိုက်ဘူးအာဏာသိမ်းမှုကိုဆန့်ကျင်နေမှန်းသိရတာနဲ့ငါတို့တမတော်ကြီးဆိုပြီးတော့မှငါတို့တမတော်ကြီးဆိုပြီးတော့မှမတအားသဖြင့်ဇွတ်ယုံကြည်ပြီးတော့မှတမတော်ကိုကာကွယ်နေတာမဟုတ်ဘဲနဲ့မင်းအောင်လိုင်ကိုကာကွယ်နေတာစစ်သားရဲ့အဓိဋ္ဌာန်ဖြစ်တဲ့ပြည်သူလူထုကိုကာကွယ်ဆောက်ရှောက်ရမယ့်အစားမင်းအောင်လိုင်ကိုကာကွယ်ဆောက်ရှောက်နေတဲ့စစ်ကောင်စီလိုမျိုးစစ်ကောင်စီရဲ့စစ်ခွေးတွေလိုဖြစ်သွားမှာစိုးလို့ကျွန်တော်တို့ကချုပ်တင်ပြီးတော့မှမှားထားပြီးသားကျွန်တော်တို့စနစ်တစ်ခုကိုတိုက်ဖြိုတဲ့နေရာမှာလူငယ်တွေကမကြိုက်တဲ့အရာတွေအားလုံးကိုတွန်းလှန်သွားမှာမင်းအောင်လိုင်တယောက်သေရေးစစ်ခွေးများများသေရေးလုံနေတာမဟုတ်ဘူးစနစ်တစ်ခုကိုပုံဖော်နေတာအဲ့တော့ကျွန်တော်တို့သွားတဲ့နေရာမှာစနစ်တစ်ခုကိုပုံဖော်သွားတဲ့လူငယ်တွေအနေနဲ့မကြိုက်တဲ့စနစ်တွေကိုတွန်းလှန်သွားမှာဖြစ်တယ်တွန်းလှန်လဲတွန်းလှန်တင့်နေပေါ့အဲ့တော့ငါအဖွဲ့စည်းငါရဲ့ခေါင်းဆောင်ဖုံဖုံပြီးပြီးလောက်ရမယ်ပါညာကျွန်တော်တို့လာမပြောနဲ့အဲ့ဒီစကားတွေကျွန်တော်တို့ကလက်မခံဘူးသိလားဝေဖန်ကြရှင်ဝေဖန်မယ်ထောက်ပြကြရှင်ထောက်ပြမယ်ငါအဖွဲ့ငါအသင်ပါညာလာမလုံနဲ့ဘာဖြစ်လို့စစ်တက်လို့ဖြောက်သွားစစ်တက်လဲအဲ့ဒါပဲငါရဲ့တက်မတော်ကြီးကိုပြည်သူလူထုကဒါကိုလက်မခံဘူးဆိုတာကိုအခုလက်ရှိတက်မတော်မှာဆိုတော့တက်မတော်လို့အကိုအကူခံယူထားတဲ့စစ်ခွေးတွေကပြည်သူလူထုကလက်မခံဘူးဆိုတော့တည်တယ်10ယောက်မေ10ယောက်လောက်ကတည်တယ်သို့တော်လည်းပဲငါတို့တက်မတော်ကိုလာမဖြိုနဲ့ငါတို့တက်မတော်ကိုမင်းတို့ကတိုက်ခိုက်နေတာပဲဆိုတော့အတွေးမအမြင်မားတွေကြောင့်မင်းအောင်လိုင်ကိုကာကွယ်တယ်လို့ဖြစ်နေတာအဲ့တော့ကျွန်တော်ပြောချင်တာကျွန်တော်နိုင်ငံတော်ကိုတကယ်ကာကွယ်တယ်ဆိုရင်နိုင်ငံတော်အတွင်းမှာမိတင်းနေထိုင်တဲ့လူထုကိုကာကွယ်ရမယ်အဲ့တော့လူထုကိုကာကွယ်တယ်ဆိုရင်လူထုကိုစန့်ကျင်တက်ဖြတ်နေတဲ့ငါးဖွဲ့အဖြစ်သူ့ဖွဲ့အပဲဖြစ်ဖြစ်ဟိုခရူးဆိုင်စရာမလိုဘူးအဲ့တော့တော်လန်ရမယ်တော်လန်ရေးလောက်ကအဲ့တော့ဒီစစ်တပ်မှာရှိနေတဲ့စစ်ကောင်စီမှာရှိနေတဲ့ဒီစသားတွေကိုလည်းခင်ဗျားတို့လည်းကြားမှာပါကျွန်တော်ပြောလိုက်မယ်တော်လန်တဲ့အရာကိုတော်လန်ခင်ဗျားတို့လည်းမိသားစုရှိတယ်ကျွန်တော်တို့လည်းမိသားစုရှိတယ်ခင်ဗျားတို့ကိုလည်းမသေးသေးခြင်းဘူးကျွန်တော်တို့လည်းချင်းချင်းပြောရရင်မသေးခြင်းဘူးကျွန်တော်တို့ညီလေးတွေလည်းမသေးသေးခြင်းဘူးခင်ဗျားတို့မိသားစုလည်းဘဝမပြတ်ခြင်းသလိုကျွန်တော်တို့မိသားစုလည်းဘဝမပြတ်ခြင်းဘူးအဲ့တော့ကျွန်တော်ပြောချင်တာပြည်သူလူထုကမကြိုက်ပါဘူးဆိုပြီးတော့မှတွန်းလန်တဲ့သူကိုဖိနှိပ်တာရဲ့အဲ့ဒီအာဏာသိမ်းမှုဖြစ်စဉ်နဲ့ဆယ်ဟိုဖြစ်စဉ်ကိုလှုပ်တာကျွန်တော်ပြောရလေ30လူ30မကျော်ပါဘူးကျွန်တော်ပြောပြချင်တာလေလူ30မကျော်ဘူးအဲ့တော့ဒီအာနာရှင်ကအယောက်30မကျော်ဘူးအဲ့30မကျော်တဲ့လူရဲ့ချဲလဲဆိုးမိုးခိုင်းစေတာကိုခင်ဗျားတို့ကလုံနေရတာကျွန်တော်လည်းတကယ်စိတ်မကောင်းအဲ့တော့ခုနပြောသလိုအဲ့ဒီ30လောက်စတေးလိုက်ရင်ကျွန်တော်တို့လူ5တန်းနော်လူတန်း50လွတ်မြောက်သွားမှာဗျာခင်ဗျားတို့ကျွန်တော်တို့အပါဝင်လူတန်း50လွတ်မြောက်သွားမှာကျွန်တော်ပြောချင်တာလေသိလားဒီအာနာရှင်ဆိုတဲ့လူတစုကတိုင်းပြည်အတွက်လုံးဝမကောင်းဘူးအဲ့ဒီလူတစုကိုခင်ဗျားတို့ကျွန်တော်တို့ဒီတက်မတော်သားတွေပေါ့နော်။နဲ့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေတိုင်းရင်းသားလက်နက်ကိုင်တွေအားလုံးကပူပေါင်းပြီးတော့တော်လန်လိုက်မယ်ဆိုလို့ရှိရင်လူတန်း50ရဲ့ဘဝလုံခြုံနှွေးထွေးစွာလွတ်မြောက်သွားမှာဗျာ။ကျွန်တော်ပြောချင်တာလေ။လုံခြုံနှွေးထွေးစွာလွတ်မြောက်သွားမှာ။အဲ့တော့ဟိုခုနပြောသလိုပေါ့။ကျင်းရမှာနည်းနည်းလေးပဲ။အဲ့ဒါကိုကျွန်တော်တို့ကတတိရှိရှိနဲ့ငါခေါင်းဆောင်ငါအဖွဲ့ဆိုတဲ့စိတ်တွေမထားဘဲနဲ့အာနာရှင်အာနာရှင်လို့မြင်ပြီးတော့မှဟိုတော်လန်ကြမှုကျွန်တော်တို့ဟိုအတူတူတော်လန်ကြရအောင်လို့ဒီစစ်ကောင်စီဘက်ကရှိတဲ့စစ်ခွေးမဟုတ်တဲ့စစ်သားစိတ်ရှိတဲ့ကောင်တွေကိုကျွန်တော်လို့ဆိုပါရတယ်နော်စစ်ခွေးစိတ်မရှိတဲ့စစ်သားစိတ်ရှိတဲ့တမတော်သားတွေကိုကျွန်တော်ဖိတ်ခေါ်ပါကျွန်တော်တို့ပြည်သူ့ကာကွယ်ရေးတမတော်တရက်အနေနဲ့ဖိတ်ခေါ်တယ်ဘာဖြစ်လို့လဲကျွန်တော်တို့လက်တဆုပ်စာပဲရှိတဲ့ဒီအာနာရှင်အယောက်30ကိုခင်ဗျားတို့ကျွန်တော်တို့အတူတကွတော်လန်လိုက်လို့ရှိရင်ခင်ဗျားတို့ဘဝကျွန်တော်တို့ဘဝအပါဝင်တိုင်းပြည်မှာရှိတဲ့တန်း50တော့လူထုကလွတ်မြောက်သွားမှာဖြစ်တယ်ဆိုတာကိုခင်ဗျားတို့သိစေချင်တယ်ပေါ့ဗျာသိလားအဲအဲ့ဒါလေးကိုပြောပြတာပေါ့အဲ့တော့အခုကတော့ကျွန်တော်တို့ဟိုချမ်ပါရှာဖွေနေနဲ့သူများမကောင်းကြောင်းကိုကောင်းကြောင်းအဲအလာပါတလာပါလေးတွေပြောကြတာပေါ့ဗျာအခုကျွန်တော်တို့တိုင်းတပ်ဖွဲ့အနေနဲ့ကတော့ဟိုကျွန်တော်တို့တိုင်းတပ်ဖွဲ့အနေနဲ့ကတော့ချမ်ပါလိုအပ်ချက်ရှိတယ်နော်အဲ့ဒါကျွန်တော်တို့ရှေ့ဆက်ဖို့အတွက်တော်လိုင်းရေးစီးကိုရေးစံလို့ဖို့အတွက်အဲ့ဒီမှာခလုတ်ကတင်းဖြစ်နေတဲ့ဒုံးတွေကိုကာကွယ်ဖို့ကြံပါ
ဟိုလိုအပ်ချက်ရှိတယ်အဲ့ဒီဂျမ်ပါလေးကိုကျွန်တော်တို့ဝယ်နိုင်ဖို့အတွက်ခင်ဗျားတို့ကဒေါ်လာကြီးကိုယုံကြည်တယ်ကျွန်တော်အပေါ်မှာယုံကြည်တယ်ဆိုရင်လာရောက်ပူပေါင်းပါဝင်ထောက်ပံ့လို့ရတယ်အဲဒါလေးကိုနှုတ်ပိုက်တယ်ရေးတော့ပုံအောင်ရမယ်တဲ့ကိုကြီးတဲ့ကျွန်တော်ကြားတာဗိုလ်ဆန်းအောင်နဲ့ပူပေါင်းလိုက်တယ်ဟုတ်ဆိုလားတဲ့ like ကိုအစားအနေပြန်ကြည့်လိုက်ညီလေးနော်မင်းအဲ့လောက်တော့အချိန်ပေးတင်တယ်အဲ့လောက်ကြီးတည်ကျင်လေ లై ကိုစားရနေအဆုံးပြန်ကြည့် okay ပါတူရကီမှာအာနာသိန်းတော့ကစစ်တပ်ထဲကတတိရှိတဲ့ဗိုလ်ချုပ်တယောက်ကရဲဝင်စာခဲခဲ့တယ်မြန်မာစစ်တပ်မှာအဲ့လိုတည်တဲ့ဗိုလ်ချုပ်တွေမရှိဘူးဝမ်းနေစရာပဲအာတိတ်မှန်တာဟောဗျာသူတို့ကဒီတတိရှိခြင်းဆိုတဲ့အပေါ်မှာကောင်းကောင်းနားမလည်ဘူးပေါ့ကျွန်တော်တို့ကဟိုမိုင်ယူရဲစင်တာနဲ့တတိရှိတာနဲ့မတူဘူးဆိုတာကိုလာလူကြီးတွေစာပေမှာအများရန်ပြောခဲ့ကျွန်တော်တို့တတိရှိတယ်ဆိုရင်ကျွန်တော်တို့တော်လန်ရဲရမယ်ပေါ့အဲ့တော့ဒီစစ်ကောင်စီမှာရှိတဲ့ဒီစစ်ခွေးမဟုတ်တဲ့စစ်သားတွေကိုပြောချင်တာခင်ဗျားတို့တကယ်တတိကိုလူထုအတွက်ပြပါကျွန်တော်ပြောချင်တာလေခင်ဗျားတို့အာငါတို့မှာလင်းရည်ရှိတာငါတို့မှာဟောဝဇာတွေရှိတာငါတို့မှာဗာကြီးတွေရှိတာဗာညာခင်ဗျားတို့သုံးနှစ်ပဲရှိသေးတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်တရရဲ့အောက်မှာဝက်ဝက်ကွဲရှုံးနေပြီးတော့မှအလဲလဲပြူပြူဖြစ်နေပြီးတော့မှဟိုရှက်တင်နေပြီပေါ့ခုနကျွန်တော်ပြောသလိုလေခင်ဗျားတို့ဟိုအဲ့ဒီအာဒီကောင်တွေကနောက်မှပေါ်လာတဲ့ကလေးတွေကငါတို့လာစော်ကားတာပဲဆိုတဲ့တကူကြီးမဆိုင်တဲ့မာနတွေထားပြီးတော့ခင်ဗျားတို့ဟိုတက်တီအစ်စ်မဟုတ်တဲ့မယူရဲစိတ်တွေနဲ့လာလို့နေခင်ဗျားတို့ထက်သေးဦးမှာပဲကျွန်တော်ပြောချင်တာလေခင်ဗျားတို့မိသားစုလည်းဒုက္ခရောက်အောင်မှာပဲအပီဒီယာထဲဝင်တဲ့လူငယ်တွေကတော့အလွန်ဆုံးဝမ်းတဲ့အမေပဲပြလားနောက်တစ်ခုထပ်ပြောရရင်ကောင်မလေးပဲအဲ့နှစ်ခုကဟိုလွဲရင်ဟိုတာသမီလည်းမရှိတဲ့ကောင်တွေများတယ်မိန်းမလည်းမရှိတဲ့ကောင်တွေများတယ်ခင်ဗျားတို့ကတာသမီတွေမြီးတွေပါတယ်နောက်မှတပြိုကြီးနဲ့အဲ့တော့ခုနကပြောသလိုပေါ့ကျွန်တော်တို့တစ်ချက်ပဲတူတူယုံမယ်အဲ့တော့အာနာရှင်စနစ်ကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေနဲ့အညီခင်ဗျားတို့စီဒီအန်လုပ်ပါတွေပါတွေပြောတာမဟုတ်ခင်ဗျားတို့ကင်ထားတဲ့လက်နက်တွေကလူထုကိုကာကွယ်ဖို့နော်ဟိုဟိုလူထုကိုကာကွယ်ဖို့နော်လူထုကိုကာကွယ်ဖို့ပြန်သုံးလိုက်ပါပြန်သုံးပြီးကျွန်တော်တို့နဲ့အတူတူတိုက်ပွဲဝင်ပြီးတော့မှအာနာရှင်စနစ်ကိုဖြုတ်ချပြီးတော့မှအဲ့တော့အာနာရှင်စနစ်ကိုဖြုတ်ချပြီးတော့မှသွားရအောင်လို့ပြောတာno photo လေးထားပြတယ်အင်္ဂါမေရဲချုပ်တဲ့ခဏခဏလဲသွားနေရလို့မဟုတ်ဘူးကျွန်တော်ကပြောတာကထောက်ဖို့ low profile ထောက်ဖို့ဆိုတာဘလို့လူတွေကိုပြောတာလဲဆိုတာကိုပြောပြမယ်အော်ပြောနေနေ low profile ထောက်ဖို့ဆိုတာသူတို့ကအဲငါတို့ကတော့ထောက်ဖို့လို့ပါတယ်နင်တို့ရဲ့လာပေးငါတို့ငါတို့သူတို့ကိုတွားပေးပေးမယ်ဆိုတဲ့ low profile ကိုယ်နဲ့မစားနေတဲ့လူတွေကိုပြောတာကိုပိုင်ပတ်စံနဲ့တိုင်းတစ်ခုကိုဒါရိုက်ထောက်ပတ်နေတဲ့လူတွေကိုပြောတာမဟုတ်ဘူးကျွန်တော်စကျွန်တော်ထောက်ပြပြစီတဲ့စီပီလာခဲ့ပါပိုင်လေးတဲ့လိုင်းဘာလို့ဒီကနေမဝေးရတာလဲအော်ဟုတ်ကဲ့အဲ့တော့နော်ဟုတ်တယ်ကျေးဇူးပါဗျာကျေးဇူးပါအယူဂျီကဘာမှမထောက်ပံ့ဘူးလားကိုယ်တွေတဲ့အယူဂျီကကျွန်တော်ပြောပြချင်တာကတော်လန်ရေးအစိုးရပြတော်လန်ရေးအစိုးရဖြစ်တဲ့အတွက်ကြောင့်မို့စစ်ကောင်စီလိုမျိုးနိုင်ငံတော်ရဲ့တင်ရန်စာတာတွေခိုးပြီးရောင်းစားတာတွေဟိုလာအခွန်အကုပ်ရတာအခွန်အတုပ်ရတာတွေကသူတို့မှမရှိဘူးဗျမရှိတော့သူတို့လည်းတော်လန်ရင်းနဲ့ပဲတော်လန်ရေးအစိုးရဖြစ်တော့တော်လန်ရင်းနဲ့ရမုံငွေရှာရမုံငွေရှာပြီးတက်ကိုဖြန့်အဲကျွန်တော်တို့လည်းတော်လန်ရင်းနဲ့ရမုံငွေရှာရမုံငွေရှာပြီးတော့မှတိုက်ပွဲပေါ်ဆောင်ဆိုတော့မထောက်ပံ့ဘူးလားဆိုတော့အလုံးစုံမထောက်ပံ့ဘူးဆိုတဲ့စကားတော့ပြောလို့မရသလိုအလုံးစုံထောက်ပံ့တယ်ဆိုတဲ့စကားတော့ပြောလို့မရဘူးအဲ့တော့ကျွန်တော်တို့ကအလုံးစုံထောက်ပံ့မှုကိုရရှိနေတဲ့အများပြောသလိုနိုင်ငံခြားကဒေါ်လာထေသာရရှိနေတဲ့အလုံးစုံထောက်ပံ့မှုကိုသာရရှိနေတယ်ဆိုရင်ကျွန်တော်ဗျာဟိုယောက်ျားတစ်ယောက်ဖြစ်တယ်လက်နဲ့ကင်ထားတဲ့လူတောင်လက်ရှိမှာဆိုလက်နဲ့ကင်ထားလူတယောက်ဖြစ်တယ်ဒီလိုမျိုးရမုံငွေထောက်ပံ့ပါအောင်ဘာညာလိုက်လွင့်ပြီးအောင်ပြောစရာတော့မလိုဘူးပေါ့လှုပ်လဲလှုပ်မှလည်းမဟုတ်ဘူးပြင်ဘုသူကျေးဇူးခံကျေးဇူးစားမှလည်းလှုပ်မှလည်းမဟုတ်ဘူးကျေးဇူးတင်ပါတယ်ဟိုလကားနေထိုင်ပြောနေရတာကိုလည်းတိတ်ပျော်နေတယ်တော့မဟုတ်ဘူးသိလားဒါတော့ပြောပြတာဒေါ်လာရေးတဲ့ကျဲစင်နဲ့ဒီပါလဲကျဲစင်လားကျဲစင်လားတော်လန်ရေးတဲ့ဝင်ကျင်လို့ပါဆက်သွယ်ရမယ့်သူမရှိဘူးဖြစ်နေလို့ပါလေအဲ့မှာကျွန်တော်တို့ YouTube မှာဓာတ်ပုံတင်ဖိုင်ဘာနံပါတ်တင်ထားတယ်လေအဲ့မှာဆက်လိုက်ပေါ့ဗျာနည်းနည်းတော့အားထုတ်အောင်သေးတာတော်လန်ရေးသုံးနှစ်ဖြစ်နေပြီဘလို့ရှားရမယ်ဘာညာနည်းနည်းတော့ try ကြလားအရင်တော့မလွယ်ဘူးနော် YouTube ဖွင့်ထားလို့လားအားပေးမလို့ဖွင့်ထားပါတယ်ဒီဘက်မှာ YouTube နဲ့ဟုတ်ကဲ့ Okay ကုကူလေးမင်္ဂလာပါအောင်စရာဒေါနာတောင်ကြီးပါတယ်မြေဩသာဖြစ်ကုန်ပြီလားဖြစ်ကုန်ပါပြီဟုတ်ကဲ့အဲ့အောင်စရာစစ်ကြောင်းနဲ့ပတ်သက်လို့လည်းကျွန်တော်တို့တိတ်မပြောဘူးဆိုတာအဲ့အဲ့ဒါကိုဥဆောင်ပြီးလုပ်နေတာကလက်ရှိမှာကျွန်တော်လည်းမဟုတ်လို့နောက်တစ်ခုကကျတော့ကျွန်တော်တို့တရင်တက်ဖွဲ့တဲ့အနေနဲ့ရတယ်အောင်စရာကိုဖြိုတဲ့နေရာမှာဟိုပါဝင်တယ်ဆိုတော့အစင်းလောက်ပဲပါဝင်ထားတာဖြစ်တဲ့အတွက်ကြောင့်မို့ဟိုတကယ်တမ်းဥဆောင်ပြီးတော့မှလုပ်နေတာကရှင်ဟိုသူတို့ပြောပါလိမ့်မယ်ပေါ့နော်အဲကျွန်တော်တို့ကဟိုလက်ရှိမှာတော့ဟိုကျွန်တော်တို့ကြားပြူစစ်ကြောင်းအနေနဲ့ဒီဒေါနာတောင်ကျောပေါ်မှာရှိတဲ့အဖွဲ့တွေကိုဥဆောင်ပြီးလုပ်နေတာမဟုတ်ပါဘူးကျွန်တော်တို့ကနေပြီးတော့မှဥဆောင်သူတွေရဲ့နောက်ကနေ
ပါဝင်ပတ်သက်တဲ့အဆင့်လောက်ပဲရှိလို့အဲကျွန်တော်ကဒါလေးအကြောင်းမပြောတာရေတော့ကျွန်တော်တို့လုပ်ခဲ့တဲ့စောင့်ပြီးလုပ်ခဲ့တဲ့အကြောင်းတွေကျွန်တော်တို့ပြောတာပဲလေအခုကတော့ဒေါနာစစ်ကြောင်းမှာဒေါနာတောင်ပေါ်မှာရှိတဲ့စစ်ကြောင်းဥဆောင်ပြီးတော့မှဖြတ်နေတာကတော့အားလုံးလည်းကြားမှာပေါ့ဒါဘိုးကြီးတာဘိုးဥဆောင်ပြီးတော့မှလုပ်နေတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကတော့နောက်ကနေပါဝင်နဲ့အနေထားလောက်ပဲရှိအားကြောင့်မို့ကျွန်တော်မပြောတာပေါ့နော်ဟုတ်ကဲ့အဲ့ဒါတွေကဟိုစစ်စင်ကြီးကိုဥဆောင်သူကိုယ်တိုင်တိုက်ရိုက်ပြောပါလိမ့်မယ်ဟုတ်เนาะအဲ့ဒါစစ်စင်ကြီးဥဆောင်သူကိုမင်းပူကောင်းပါလို့ဟိုဆိုရဲကတော့အဲ့ဒါနဲ့ပတ်သက်လို့မပြောပါအောင်နော်ထိုင်းခင်မောင်ထုထိုင်းကဆိုဘလို့လူရမလဲထိုင်းကဆိုလည်းထိုင်းဘက်နဲ့ရန်ကုန်ဝင်ရှာထောက်ပံ့လို့ရပါတယ်เนาะထောင်းဘက်နဲ့ထောက်ပံ့လို့ရတယ်အခုကျွန်တော်တို့ YouTube မှာ Viber number ပေးထားတယ် Viber number နဲ့တွားခိုင်းလို့ရတယ်အကိုတဲ့အဲ့ Viber ကလေစိတ်လာမပေါ်ဘူးတဲ့ကိုပဲတုံးတာလားမသိဘူး809နိုင်တယ်လားမဟုတ်09နိုင်တယ်မဟုတ်ပါဘူးအဲ့ဒါထိုင်းဘက် number ပေါ့ထိုင်းဖုန်း number ပါစိတ်လာရင်ပေါ်ပါတယ်เนาะကိုဆွဲရည်တဲ့ Guitar တလက်ဘလောက်ပေးရတယ်ခံမှန်းကြီးလေးပြောပြပါ Guitar တလက်ကတော့ဘလောက်ပေးရလဲဆိုတော့ကျွန်တော်တို့လည်းဈေးအတိအကျမသိတော့ဘူးလေဘာဖြစ်လို့လဲဆိုတော့ကျွန်တော်ဟိုတော့အပြီးခဲ့တဲ့တရက်နေ့ကမွေးငါတပွဲစားမွေးငါတပွဲနှစ်ပွဲမွေးငါတပွဲက1500ဆိုလို့ကျွန်တော်လန့်အောင်လန့်သွားဟာကျွန်တော်တို့အပြင်ကျွန်တော်တို့တော့မခုခင်အချိန်မှကဟိုအဲ့လောက်မှမရှိခဲ့တာဒါဟို900,000ပေါ့ဟိုဦးဘဲဦးနဲ့စားပါညာကျွန်တော်တို့ဒါဥယျာဉ်ကလည်းမွေးငါတို့ပါဟောကျွန်တော်စားခဲ့တာပေါ့ဗျရန်ကုန်မှာနေတယ်ဆိုတော့ဟုတ်လားအဲ့တော့ဥယျာဉ်ကလည်းမွေးငါပါညာစားခဲ့တော့ဟို1500အများဆုံးစားခဲ့တာဆိုတော့ဒီမှာဟိုတော်ထဲမှာရောင်းတဲ့မွေးငါရွာမှာရောင်းတဲ့မွေးငါ1500ဆိုတော့နည်းနည်းတော့ဥွားတာပေါ့ဟာဘလို့ဖြစ်တယ်ခုံစင်းနှုံးနေကြောက်စရာကြီးပဲအဲ့လိုမျိုးဆိုတော့ဂီတာတလက်ဘလောက်ရှိလဲဆိုတော့ကျွန်တော်ကတော့မခံမန်းတက်ဘူးပေါ့အွန်လိုင်းမှာကိုကဲခောက်ကြည့်လိုက်ရင်သူ့မဟုတ်လာစားတာမှာတို့ဘာလို့ရှိမထင်လဲအဲ့တော့ကျွန်တော်တို့ဂျမ်ပါတော်လိုင်းရဲ့ရုပ်တစ်ခုသွားဖို့အတွက်ဂျမ်ပါလိုတယ်အဲ့အတွက်ထောက်ပံ့ပါအောင်နော်ပြီးတော့နောက်တစ်ခုကလည်းကျွန်တော်ပြောရမယ်ကျွန်တော်တို့ Jensen Soldier နာမည်နဲ့အလူခံစားနေတဲ့ပေတွေကျွန်တော်တို့ဒီအခုလိုက်လွင့်နေတဲ့ပေမှာတင်ထားပေးတယ်လူလိန်ပေတွေကိုလေအဲ့မှာတင်ထားပေးတဲ့ပေထဲကိုနည်းနည်းဝင်လဲပြီးကြည်လိုက်အဲ့မှာလူလိန်ပေတွေကိုတင်ထားပေးတယ်အဲ့တော့ကျွန်တော်အဲ့ဒီလူလိန်ပေနဲ့ဘာဟာတာတစ်ခုသွားတွေ့လဲဆိုတော့ပြောပြဒီဒေါ်လာရင်းအင်အားစုနဲ့ຫນွေဦးမေတို့ຫນွေဦးဘာညာတို့အဲ့လိုနေနာမည်တွေပေးတဲ့ကောင်ကကိုဆွဲပြီးကျင်းတဲ့ပေါင်ဝါကြီးဘာညာ DGB နဲ့ပေါင်ဝါကြီးဘာညာဟာကိုအသေးဖြက်ပြီးတော့မှအဲကိုပေးအတူလားအစ်စ်လားမသိဘဲနဲ့အဲ့ဒီပေးအောင်မှာသွားပြီးတော့မှသွားမှန်ဆက်ကစားကနေထောင်ထားတဲ့အဲ့ဒီပေးအတူကဘာပြန်ပြောလဲဆိုတော့မဟုတ်ပါဘူးလေတည်င်းအမားတွေပါအေးလို့ကျွန်တော်ကြည့်ပြီးတော့အော်အေးမင်းတို့ကတယောက်ကပြောနေတယောက်ကဖြေရှင်းနေဟုတ်နေတာပဲလို့သိရမလားဟိုဆက်ကစားကထောင်ထားတဲ့ပေးရအောင်သိလားမဟုတ်ပါဘူးလေတည်င်းအတူတွေပါအေးလို့ကောင်းတယ်ကောင်းတယ်လို့ကောင်းနေရတာကသူတို့တူတူဒီရောပဲအဲ့လိုအဲ့လိုရှိတာပေါ့နော်ဒါကတော့ကျွန်တော်ဖြည့်ရှင်းတာလည်းမဟုတ်ရှင်းပြတာလည်းမဟုတ် attention ပေးတာလည်းမဟုတ်ဒီ attention တော့မပေးဘူးကျွန်တော်အဲ့လိုမျိုးတွေကျွန်တော်ဟိုရေးဒီရေးရေးလို့ comment တွေလာမှတ်မယ် share ပြီးတော့မှ like တွေလွှင့်ပြီးပြောမယ်လို့တော့မထင်နဲ့ message ရာနေသွားပဲဆဲလိုက်မှာတော့ဒီလားဟုတ်တယ်ဘူဂျိုခစ်တဲ့အခုခေတ်အောက်တန်းစားတွေကပုံများတယ်တဲ့ပုံများတယ်ဆိုတာလည်းအဖြစ်တော့ပို့ပါဦးဗျာဘာဖြစ်လို့ဆေးအာနာရှင်စနစ်ရဲ့အောက်မှာကျွန်တော်ဟိုတနေ့ကတော့ကြည့်လိုက်ရတယ်ဒါစာရေးဆရာကြီးတယောက်ပြောထားသလိုပဲဟို10နှစ်အုပ်ချုပ်ခြင်းဟိုစာမပေးမဖတ်နဲ့ပေါ့နှစ်20အုပ်ချုပ်ခြင်းစာမတက်အောင်လုပ်ပေါ့အနှစ်ပေါင်းများစွာအုပ်ချုပ်ခြင်းနဲ့ဆိုရင်တော့ပါလဲမလို့အဲ့မှာသူတို့ဟိုပညာရေးကိုဖျက်တောက်လိုက်ဖို့ဆိုတဲ့သဘောတရားမျိုးပြောထားတာပေါ့ကျွန်တော်ဟိုနည်းနည်း sorry အတိအကျမေ့သွားလို့ပေါ့နော်အဲ့လိုမျိုးလေးသဘောပြောထားတာပေါ့အဲ့တော့ကျွန်တော်တို့ကလည်းအာနာရှင်စနစ်ရဲ့အောက်မှာကိုပိုင်ထိုးထွင်းဉာဏ်နဲ့ရှာပွေစုဆောင်ရတဲ့ပညာဆိုတာဒါတွေသင်ရမယ်ဆိုတဲ့ပုံစံကွယ်ထဲမှာကြီးပြင်းလာတဲ့အတွက်ကြောင့်မို့ဟိုကျွန်တော်တို့နှတောင်းဝင်ယူခြင်းစိတ်ဆိုတာတွေမရှိခဲ့ဘူးပေါ့ရှင်းပြောရရင်ကျွန်တော်တို့လူထုတွေလုပ်ငန်းရှင်တွေကလွယ်ဒါလူထုတွေတော်တော်များများအခွန်မဆောင်ရဘူးဟုတ်လားမိဘအိမ်မှာပဲကတ်နေပြီးပေါ့ပေါ့ဆဆာပေါ့ပေါ့နေပေါ့ပေါ့စားဘဝနေပဲဟုတ်လားသူတို့ဖွင့်ထားတဲ့ပုံစံကွယ်ကြောင်းထဲမှာပဲတက်ပြီးရင်ပေါ့ပေါ့နေပေါ့ပေါ့ဆဆာစားပဲနေဘာတွေးခေါ်မှမရှိကိုပိုင်လွတ်လပ်ခွင့်ကိုပိုင် thesis လုပ်တဲ့ဘာညာဆိုတာမရှိဘဲနဲ့အဲ့ဒီလိုမျိုးကြီးဘဝကိုပေါ့ပြက်ပြက်ကြီးနေလာခဲ့တယ်အဲ့ဒီပေါ့ပေါ့ပြက်ပြက်နေလာခဲ့တဲ့မျိုးဆက်ရဲ့မျိုးဆက်တွေဖြစ်တဲ့ကျွန်တော်တို့ကလည်းအနည်းငယ်များတော့ဒီစနစ်ရဲ့လွှမ်းမိုးမှုအောက်မှာနေခဲ့ရတဲ့အတွက်ကြောင့်မို့အောက်တန်းစားတွေများရတာပေါ့ဗျာဟိုကျွန်တော်ဟိုလူထုလည်းကျွန်တော်တို့လည်းအောက်တန်းစားဖြစ်ခြင်းလို့မဟုတ်လူထုလည်းအောက်တန်းစားဖြစ်ခြင်းမှာတော့မဟုတ်ကြပါဘူးဒါပေမဲ့ခုနကပြောသလိုအာနာရှင်စနစ်အောက်မှာနှစ်တွေအကြာကြီးနေလာခဲ့တဲ့အတွက်ကြောင့်မို့စနစ်ရဲ့စိုးကျိုးစိုးမွေတွေကိုကျွန်တော်တို့အတူတကွခံစားခဲ့ရတာပေါ့အဲ့တော့ဒီအာနာရှင်စနစ်ကိုတွန်းလှန်တိုက်ခိုက်ရမယ်ဆိုတော့ကျွန်တော်တို့ရဲ့ဒါလမ်းပြခဲ့တဲ့ ADA ကလူငယ်တွေအဲသူတို့ရဲ့အကြောင်းတွေကအရင်တော့ကျွန်တော်တို့ဖတ်ခဲ့ရတာတခုမှရစရာမရှိဘူး။နောက်တော့ကျွန်တော်တို့လွတ်လွတ်လပ်လပ်ဖတ်ခဲ့ရတဲ့ဒီ NLD ပါတီခေါင်းဆောင်နဲ့အဲပွင့်လင်းတဲ့ဒီမိုကရေစီခေတ်ရောက်မှကျွန်တော်တို့စာအုပ်စာပေတွေကိုလွတ်လွတ်လပ်လပ်ဖတ်ခဲ့ရတဲ့အတွက်ကြောင့်မို့အဲ့ဒီအချိန်မှာကျွန်တော်တို့ညံပွင့်တယ်ဟိုညံပွင့်တယ်
ဟိုတိလာတယ်မြင်လာတယ်တွေးတော့တက်လာတယ်ခံစားတက်လာတယ်အဲ့အချိန်ကြမှာတော်လိုင်းလေးလောက်ရမယ်ဆိုတဲ့သဘောတရားတွေတိလာပြီးတော့မှဟိုအားလုံးကတော့ဒီဟိုလက်နဲ့မကင်တော်လိုင်းရေးကိုတောက်လျှောက်လုံနေကြတာပဲလေចောင်းသားတွေရောဘာတွေရောဟိုလာဆန္ဒပြကြတယ်စနစ်ကိုပုံဖော်ကြတယ်အမျိုးမျိုးပေါ့ဟို88ပြီးတဲ့နောက်မှာပေါ့လုံနိုင်တဲ့လောက်လုံနေကြတာပဲအဲ့တော့ဒီအာနာသိမ့်မှုဖြစ်ပြီးတဲ့နောက်မှာမအောင်ကြွားမှုနဲ့အတူဟိုတကြောပြန်ဟိုတော်လိုင်းရေးဖြစ်လာတာပေါ့တကြောပြန်တော်လိုင်းရေးဖြစ်လာတာအဲ့ဒါကလည်းဒီကျွန်တော်တို့အမေစုတက်ခဲ့တဲ့အစိုးရတက်တန်းမှာဟိုပွင့်ခဲ့တဲ့ညံနေရဲ့အလုပ်တွေဖြစ်လာဟိုကျွန်တော်ပြောချင်တာလေအဲ့လိုမျိုးအလုပ်တွေဖြစ်လာတာပေါ့အဲ့တော့ခုနကပြောသလိုကျွန်တော်တို့ဒီစနစ်ကြီးကိုတော်လန်နေတာဒီစစ်တပ်နဲ့ PDF နဲ့ရန်ဖြစ်နေတာမဟုတ်ဘူးကြက်ခိုင်ရင်နဲ့ NLD နဲ့လည်းရန်ဖြစ်နေတာမဟုတ်ဘူး NLD တွေဘာတွေလဲကျွန်တော်တို့စိတ်မဝင်စားဘူးเนาะသူတို့အမတ်တွေဘာတွေညာတွေလဲစိတ်မဝင်စားဘူးကျွန်တော်တို့မဲပေးမယ်ဟုတ်လားသူတို့ကျွန်တော်တို့မဲပေးထားတဲ့မျော်လင့်ချက်တိုင်းအချိုးပြပြမလုပ်ဘူးဆိုရင်ကျွန်တော်တို့ဝေဖန်မယ်ဟုတ်လားမလုပ်နိုင်တော့တယောက်တက်လိမ့်မယ်ကျွန်တော်တို့ကပြည်သူဒီလောက်လောက်ပဲကျွန်တော်တို့အတွေ့ထဲမှာရှိတယ်ဖားလည်းမဖားဘူးရားလည်းမရဘူးကြည့်လည်းမဆိုင်ဘူးအဲဒီလိုပေါ့အဲ့ဒါကြောင့်မို့အခုက NLD နဲ့ကြန့်ခိုင်ရေးနဲ့ရန်ဖြစ်တဲ့ပြဿနာမဟုတ်ဘူး NLD ကအမတ်တွေတော့ဂယူးမဆိုင်ပါဘူးဆိုကြန့်ခိုင်ရေးကနွားတွေကိုတော့ပြောမနေတော့နဲ့အဲ့တော့ဂယူးမဆိုင်ဘူးသို့တော်လည်းပဲစနစ်တကူကိုတိဆောက်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီတော်လန်ရေးရည်စည်းကြောင်းထဲမှာဒီဂျီဆန်ကိုတွားနေတဲ့ဒီလေကြီးထဲမှာအမွေဦးမင်းကုန်နိုင်ပြောတဲ့စကားနဲ့ပြောရအောင်ဆရာမင်းကုန်နိုင်ပြောတဲ့စကားနဲ့ပြောရအောင်အမွေရထားတဲ့လှော်တဲ့ချောင်းရှိအဲ့ဒီလှော်တဲ့ကိုကန်ပြီးတော့ကျွန်တော်တို့တက်ညီလို့ညီလှော်မယ်အလိုအချက်ပြည့်တဲ့ဂျမ်ပါဘူးဆိုတဲ့လှော်တဲ့ချောင်းကိုဝိုင်းကူလှော်ပေးဖို့အရွေးတစ်ခုရွေးဖို့ဒါကျွန်တော်နှိုးစော်တိုက်တွန်းတယ်ဒီလောက်ပဲပေါ့နော်အဲပဋိပဒါလုပ်ချင်ပေမဲ့ပြတာလည်းမရှိပါလည်းမရှိဆိုတော့တစ်ချက်လောက်နားလည်ပေးပါအောင်လို့နော်ကျွန်တော်တို့စီမှာမိုးရွာနေတဲ့ကိုဇွဲတဲ့အောင်ဆန်းတဲ့ဟုတ်ကဲ့အာမမမလေးလေးစားလက်ပါညီလေးဟုတ်ကဲ့ပါဦးဆက်လေးစားပါတယ်ဟုတ်ကဲ့လိုက်လွင့်ပြီးလေပြန်လွှင့်လို့ရတာဗျဟုတ်တယ်လိုက်လွင့်ပြီးသားကို double string နေပါ double light တွေပါပြန်လွင့်တာရှိတယ်ပေးတူပါနေသေးလားเนาะဟုတ်တယ်ကျွန်တော်အခုဆိုလို့ရှိရင်ကြီးလိုက်လေးအဲ့မှာကိုမန့်နေပါတော့ရှောက်ဖက်ပေးနေတာပဲအဲမဲ့ရတနာတို့ပါတို့တော်ချီဆန်းတို့တော့ရှောက်ဖက်ပေးနေတာပဲအဲပေးတူကပြန်တင်နေဆိုလို့ရှိရင်အဲ့ဒီ light ကသူတို့ကိုမန့်ဘယ်လိုဖက်ပေးမလဲစကားလည်းဘယ်လိုတိုက်ရိုက်ဘယ်လိုပြောမလဲအဲ့လိုလောက်တော့သိစေချင်တယ်ပေါ့နော်ဟုတ်ကဲ့ပါတိတ်မကြောက်ရတော့ကိုသေးတို့တပွဲဘက်မှာတိတဲ့အဖွဲ့တွေရှင်ပြောပြပအောင်ပြမြမြဆိုပါလို့ဟိုကောင်တွေတိတ်ပြီးဆိုရနေလူဩပြောပြပါမယ်တပွဲဘက်မှာတိတဲ့အဖွဲ့အများကြီးပဲကိုဆွဲချမ်းပါပါဒီ thank you ပါကျေးဇူးပါဟုတ်ဒါတကူရေကျေးဇူးတင်လာကိုဆွဲအတွက်တီးသန့်ဆုတောင်းပေးလို့ okay ပါအားလုံးဘက်မှာအားလုံးဒါပဲနော်